မင်္ဂလာပါဒီနေ့တော့ကျွန်တော် LCCI Level 2ရဲ့မှာ question တွေက2019ဒီဇင်ဘာ series ရဲ့နံပါတ်5ပုစာလေးကိုရှင်းပြပေးပါမယ်။တနင်္လာနေ့မှာပြောထားတာက Notice Limited က provide the following information in addition to the statement of financial position နဲ့ပတ်သက်တဲ့ information တွေပေးထားတယ်။ 31 July 2019မှာသူရဲ့ question paper 40အတွက်နော် question paper မှာဒီဘက်မှာသူပေးထားတာဘာတွေပေးထားလဲကြည့်ကြည့်လိုက်question paper မှာသူက statement of financial position စက်ခိုင်းနေလားနိုင်ငံရေးဆက်ဒီ current set လေးသူထည့်ပေးတာနော်ဒါဆိုရင် financial position သူဆွဲပေးထားတယ်အဲ့ထဲမှာထည့်ရမယ့်ကဏ္ဍလေးသူတော့ခိုင်းတာဒီဘက်မှာ information ပေးထားတယ် first August 2018ဆိုတာ open နေပေးထားတာ online share က 8000 ရှိတယ် premium 2000ခွဲ retain တင်းနေ800 revenue က 3,200 cost of sale 3,600 gross profit က 8,400 profit က 2,600 ရှိတယ်ကျွန်တော်ရဲ့ဒီနေ့ထဲမှာ 31 July 2019မှာ Data Limited က issue ထုတ်ရောင်းလိုက်တယ် Ordinary share က 2000 ထုတ်ရောင်းလိုက်တာ 2000 ဆိုအရေးအတွက်တစ်စောင်က$1 premium 0.1 ယူလိုက်တာအဲ့တော့ကျွန်တော်တို့က Ordinary share က normal price နဲ့က share capital မှာတိုးမယ် O share မှာပို့ပြီး premium ကအမြတ်နဲ့တိုးမယ်ဆိုတော့2000ကိုတင်းနဲ့မြောက်လိုက်တော့2000ထပ်ပြီးတော့တိုးမယ်ဒီထဲမှာ2000တိုးသွားမယ်နောက် premium 0.1 နဲ့2000နဲ့မြောက်လိုက်တော့2000ကတော့ premium နဲ့မှာတိုးသွားမယ် retain ကငါကို open နေတဲ့ဘာပေါက်မှာဆိုရင်ကျွန်တော်တို့ profit ပေါက်မယ် profit က2600ပေါင်းလိုက်မယ်တပီးတန်းတော့ဆိုတပီးတန်းကတစ်စောင် 0.2 ပေးမယ်ဆိုတော့အစာရင်တက်ကဘယ်လောက်ဖြစ်သွားလဲဆိုတော့ solid ကအရေးအတွက်ကတစ်စောင်ကို$1တန်တယ်လို့ပြောထားမှာမလားဆိုတော့ငွေမောင်း3သိန်းကိုတင်းနေစားတော့3သိန်းပဲရတယ်ဆိုတော့ကျွန်တော်တို့က3သိန်းကိုဘယ်လောက်နဲ့ညှောက်မလဲဆိုတော့3သိန်းကိုတပီးတန်းက 0.2 အဲ့ဆို 0.2 နဲ့ညှောက်လိုက်ပေါ့အဲ့ဒါဘာလို့မှဆိုရင်တပီးတန်းကနှုတ်ပြရမယ်3သိန်းကို 0.2 ဆိုတော့2000နှုတ်ပေါ့ဒါဆိုရင် retain series ရမယ်အဲ့တော့တူတခိုင်းတာအရင်ဆုံးနိုင်ငံရေးဆက် property plant equipment ဘယ်လောက်လဲထည့်ခိုင်းတာအဲ့တော့နိုင်ငံရေးဆက်နဲ့ပတ်သက် property plant equipment ပေးထားတာမရှိဘူးတောင်ထည့်လို့မရသေးဘူးထားလိုက် equity ဘက်မှာကျွန်တော်တို့ O share ထည့်လိုက်မယ် owner share ငကိုရှိတဲ့8000ရယ်2000ရယ်ဆိုတော့3သိန်းပေါ့အဲ့တော့ owner share ဘယ်လောက်ရှိမှာဆိုရင်3သိန်းနောက်တစ်ခါကျ share premium က2000ခွဲရယ်2000ရယ်ဆိုတော့4000ခွဲ2000ခွဲရယ်2000ဆိုတော့29000ပြောပါတယ်နော် sorry 29000 retain က18000ကို3,200နဲ့မှ8000ကို2,1000 3,200နဲ့မှ8000ကို2,1600ပေါင်းပြီးတော့2000နှုတ်လိုက်မှာပေါ့အဲ့တော့1နှစ်ကို600ပေါ့အဲ့တော့ retain က1နှစ်ကို600အဲ့ရလာမလိုက်တော့ equity ရမယ်နိုင်ငံလိုက်ပြီးပေးထားတယ်ကိုင်းလိုက်ပေးထားတော့အရင်ဆုံး total liability လို့ကျင်တာအဲ့တော့ liability နှစ်ခုပေါင်းလိုက်မယ်5000နဲ့မှ4000ဒါက total liability total equity ရဲ့ liability ဆိုအပေါ် equity နဲ့ liability နဲ့ပေါင်းလိုက်တော့313600ပေါ့ဒါ total equity ရဲ့ liability နဲ့ total asset နဲ့ညီရဆိုကျွန်တော် total asset နေရာမှာ total equity ရဲ့ liability ထည့်လိုက်မယ် asset စုစုပေါင်းက4000ရှိတယ်အဲ့ဆိုတော့ liability က sorry နိုင်ငံရဲ့ asset ကဘယ်လောက်ရှိမှာဆိုရင် current asset က4000ဆိုတော့နိုင်ငံရဲ့ asset ဒီ3000 3,1000နဲ့မှာ600တဲ့က4000နှိုက်တော့2,600,900ဆိုပြီးရမယ်โอเคအဲ့ပုံစံလေးနဲ့ကျွန်တော်တို့ရှာသွားမယ်ပေါ့ဟုတ်ပြီနော်နောက်တစ်ခါနံပါတ် B ကသူပါမေးတော့ဆိုရင် ratio တွေရေးခိုင်းတယ်ဒီဘက်က working ဒီဘက်က answer ဒီဘက်ကလေးမှာရေးပေါ့နော် gross of asset percent နဲ့ revenue တဲ့ဟုတ်ပြီအဲ့ဒါ gross of asset percent နဲ့ revenue ဆိုတော့ဟို ratio ဘက်ကိုကျွန်တော်သွားကြည့်လိုက်မယ် gross profit က 8400 revenue က 3,200 ဆိုတော့ကျွန်တော်တို့ 8400 ကို 3,200 နဲ့စပေါ့အဲ့တော့ဒီဘက်လေးမှာကျွန်တော် working လေးရေးလိုက်မယ်8400ကို 3,200 နဲ့စားလိုက်မယ်အဲ့ဘယ်လောက်နဲ့ညမှာဆိုရင်100နဲ့မြောက်လိုက်မယ်အစနေထွက်ရမှာဟုတ်ပြီနော်အဲ့တော့ကျွန်တော်84ကို120နဲ့စား100နဲ့မြောက်လိုက်တော့80ပေါ့အဲ့ဆိုရင်ကျွန်တော်က80ရာခိုင်နှုန်းဆိုပြီးတော့ဖြည့်ထုတ်ပြီ
profit for the year 80% of revenue the profit ကိုဒီမဲ့ revenue နဲ့စားမယ် the profit ကိုဒီ revenue နဲ့စားဆိုတော့ကျွန်တော် profit က2600 revenue က32000အဲဆို2600ကို32000နဲ့စားလိုက်မယ်sorry เนาะဒီကောင်32000ဖြစ်မှာเนาะ12000ပေါ့အဲတော့မှန်လားမသိကျွန်တော်ပြန်စားကြည့်အောင်84ကို120နဲ့စားဟုတ်တယ်မှန်ပါတယ်နော်90ရာခိုင်နှုန်းအဲ့တော့နောက်တစ်ခုကလည်းအတိုင်းပဲဆိုတော့ကျွန်တော်တို့ profit for the year ဒီမဲ့ revenue နဲ့စားမယ်ရတဲ့ဖြူ100နဲ့မြောက်ပြီးတော့ percentage ထုတ်ပေးရမယ်အဲ့တော့ကြည့်ကြည့်အောင်2600ကို32000နဲ့စားလိုက်မယ်အဲ့ဒါကိုမှ100နဲ့မြောက်လိုက်တော့ 80% 80% ရတော့မယ် current ဆိုတော့ current set ကိုဒီမဲ့ကာယလိုက်ပြီးနဲ့စားမယ်။ဆိုတော့ current set ကကျွန်တော်တို့ solid တွက်ထားရရှိတယ်။ current set total က4000ကာယလိုက်ပြီး total က16000ဆိုတော့4000ကိုဒီမဲ့16000နဲ့စားမယ်။အဲဆို4000ကို16000နဲ့စားလိုက်တော့ 2.5 2.5 is to 1 ပေါ့ current set ရဲ့ inventory ကိုကားလိုက်ပြီးနဲ့စားဆိုတော့ current set မှာ inventory မှာပါတဲ့ကောင်ဆိုတော့ကျွန်တော်တို့ကြည့်ကြည့်အောင် current set မှာ inventory မှာပါတဲ့နှစ်ခုပေါင်းလိုက်တော့1000နဲ့မှ4000 14000ကို16000နဲ့စား14000ကို16000နဲ့စားကြည့်အောင်14ကို16နဲ့စားလိုက်တော့ 0.875 0.875 is to 1ဒါလေးဖြည့်တော့မယ်ဒါလေးမဲ့ရမယ်ဟုတ်ပြီနော်ဒီဘက်က wakili ဆိုတာဒါလေး wakili ရေးပြလိုက်ပါနော်ရေးပြီးတော့ဒီဘက်မှာအဖြည့်လေးထုတ်ပြလိုက်နောက်တဲ့ limited ကကိုဆိုင်ရဆုံးဖြတ်လိုက်တယ် change the credit term offer to customer from 21 to 40 day customer တွေကို21ရက်မှာ14ရက်သူ offer လုပ်လိုက်တယ် 5% early payment discount ကလည်းဟလာဒီ early payment ဆိုရင်သူက discount ကိုလည်း 5% ပေးမယ်ဆိုပြီးတော့သူက customer offer လုပ်လိုက်တယ်Asset the effect on probability and liquidity of this problem ဒီ proposition နဲ့ပတ်သက်ပြီးတော့ liquidity ဘာဖြစ်လာမလဲ probability ဘာဖြစ်လာမလဲဘာဖြစ်လာမလဲဆိုတော့ကျွန်တော် liquidity လည်းတက်လာနိုင်တယ် probability ကတော့လျော့သွားနိုင်တယ် liquidity တက်လာဘာကြောင့်တက်လာဆိုရင် liquidity တက်တဲ့အကြောင်းအရာကျွန်တော်သူကအကျွေးတွေမြန်ဆက်လာမယ်ဟုတ်ပြီနော် customer တွေ offer လုပ်တဲ့အကျွေးမြန်ဆက်လာနိုင်ပါနော်အဲ့ဒါနဲ့ပတ်သက်အကျွေးမြန်ဆက်လာနိုင်တယ်ဒါလေးပြောရမယ်နောက်ကြလို့ရှိရင် probability ကဘာလို့ရော့သွားလဲကွာ discount တွေ short ပေးတာဟုတ်နော် discount short ပြီးတော့ discount တွေဖြစ်တာဖြစ်တဲ့ probability ရော့သွားနိုင်တယ်ဒါလေးကိုရေးပြရမယ် the early payment discount က will reduce the profit ကိုရော့သွားမယ် as is an expense for the company ဘာလို့ဆိုအဲ့ဒါ expense ဖြစ်တဲ့အတွက် profit ကိုရော့မှာ if customer pay 7 day early then the liquidity နော်9ရက်လောက်ကြိုးပြီးတော့ customer ရပေးခဲ့မယ်ဆိုရင်တော့ liquidity က improve ဖြစ်လာနိုင်တယ် as many will be received sooner လာငွေတွေမြန်မြန်ရလာလို့မလို့ဒါလေးပါနော်ငွေတွေမြန်မြန်ရလာစောစီးရလာဖြစ်တဲ့ liquidity improve ဖြစ်လာနိုင်တယ်ဒါပေမဲ့ probability ကရော့သွားမယ်ဘာလို့ဆိုရင်ဒီ discount short ပေးလိုက်တာဒီလုပ်ငန်းရဲ့ expense ဖြစ်နေလို့အဲဆိုရင်တော့ဒါပါပဲဟုတ်ကဲ့ပါကျေးဇူးတင်ပါတယ်